Tanangan Bangkok Mushi, Samu Brogan Ma, Blessed Sayon Dio Ma, Sulala Nga Yet Manetonai got Bogamu Pibakaya, and Nason Sena Udaya Yashi Kabi, Shako Adrene Tai Du Tane Tigo, Nea Bianchi Pigayari Luthi Yavari, Bogamu Adrene Asa O, Dalon Piasita Kabi, Bogamu Pibaya Aniga, Ainu Don Kata Kabi, Brimba Mani, Guetra Gonago, Susi DB Gani, Niavari. ဒီရအစဉ်ပောက်ကွဲမှုဖြစ်ပွားမှာကိုစွင့်ရရသောစစ်ရုံရဲ့ငားမိုင်အချင်းဝက်အတွင်းနေထိုင်ကြတဲ့ထိုင်လန့်နေတဲ့ရက်ကွက်သားထောင်ပေါင်းများစွာကိုနေရာရွှေ့ပြောင်းပေးခဲ့ရပါတယ်။မင်းချာဇာတုဘလက်စတစ်စစ်ရုံကပောက်ကွဲမှုကြောင့်တရားပြင်းထန်သူအနည်းဆုံး 12ဦးကိုစစ်ရုံတို့အမြန်ပို့လိုက်ရတယ်လို့ရှင်းထုတ်ဖွဲ့ကပြောကြပါတယ်။မိရိဟာစစ်ရုံကိုလင်းလင်းမြန်မြန်ဝါမျိုးသားခဲ့ပါတယ်။ပောက်ကွဲရာမန်နေကွက်ထက်ဓာရီကြောင့်အများစုတရားရခဲ့ကြတာဖြစ်ပါတယ်လို့ဆမ်မှုဘရကန်ရှိ ဘန်ကောက်ရဲစကန်ကဒုတိယစစ်ဆေးရေးမှူးရဲအုပ်ဆန်ဟာဝုဒ်ဂေါ်ဒန်စရီကပြောကြားခဲ့ပါတယ်။နောက်ထပ်ပောက်ကွဲမှုတွေဖြစ်လာနိုင်လို့ရက်ကွက်သားတွေအားလုံးကိုပို့ပြီးဘေးကင်းတဲ့နေရာကိုအခုရွှေ့ပြောင်းပေးထားပါတယ်လို့၎င်းကပြောပါတယ်။ပောက်ကွဲမှုဖြစ်ပေါ်ရတဲ့အကြောင်းရင်းကိုတော့မသိရသေးဘူးလို့ဆိုပါတယ်။အရိစယုံမှာအနည်းဆုံး9000ငါးလုံးရှိနေပြီးအရိ9000တွေမှာဓာရုပစ္စည်းတန်90%